ီကနေ့အတွက်နောက်ဆုံးရရှိထားတဲ့ငွေလဲလှယ်နှုန်းတွေကတော့ American Dollar ကိုစစ်ကောင်စီတတ်မှတ်စေ2100ကျပ်ပြင်ပပေါက်စေ9300ကျပ်စင်ကာပူဒေါ်လာကိုစစ်ကောင်စီတတ်မှတ်စေ1622.5 ကျပ်ပြင်ပပေါက်စေ3925ကျပ်ဥရောပတယူရိုကိုစစ်ကောင်စီတတ်မှတ်စေ2336.9ကျပ်ပြင်ပပေါက်စေ9655ကျပ်ထိုင်းဘတ်တစ်ပတ်ကိုစစ်ကောင်စီတတ်မှတ်စေ63.316ကျပ်ပြင်ပပေါက်စေ152.69ကျပ်မလေးရှားတရင်းကစ်ကိုစစ်ကောင်စီတတ်မှတ်စေ495.81ကျပ်ပြင်ပပေါက်စေ1195ကျပ်ပေါက်စေရှိပါတယ်။ပေါ်ပြပါငွေနဲ့လည်းနှုန်းတွေဟာအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။နောက်ဆုံးရပြည်တွင်းရွှေစင်းနှုန်းတွေကတော့အခောက်ရွှေတစ်ချက်သားကိုရွှေကုန်တယ်တင်သတ်မှတ်စေ52,143.44ကျပ်ပြင်ပပေါက်စေ68,500ကျပ်15ဘေးတစ်ချက်သားကိုရွှေကုန်တယ်တင်သတ်မှတ်စေ48,800.228ကျပ်ပြင်ပပေါက်စေ64,000ကျပ်ပေါက်စေရှိပါတယ်ပေါ်ပြပါရွှေစင်းနှုန်းတွေဟာအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရရန်ကုန်73စီစင်းနှုန်းတွေကတော့ဒီဇယ်တလီတာကို2610ကျပ်ပရီမီယံဒီဇယ်တလီတာကို3295ကျပ်အောက်တိတ် 92 တလီတာကို3050ကျပ်အောက်တိတ် 95 တလီတာကို3195ကျပ်ပေါက်ဈေးရှိပါတယ်ပေါ်ပြပါ73စီဈေးနှုန်းတွေဟာအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရစားအုပ်စီဈေးနှုန်းတွေကတော့စားအုပ်စီတပိတ်တာကိုစစ်ကောင်စီတတ်မှတ်စေ9980ကျပ်ပြင်ပပေါက်ဈေး13500ကျပ်ပေါက်ဈေးရှိပါတယ်ပေါ်ပြပါဈေးနှုန်းတွေကတော့အချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်